ဟုတ်ကဲ့ပါကျွန်တော်တို့ဒီတိလေးဒီဆေးရောင်စုံနဲ့ကိုဇာကနာကိုရိုက်ကိုဖိုးပြူတို့ကိုတဲ့ဟုတ်ကဲ့လိခူးစားတော့ဆိုင်ကနေစုတော်ငွေ9000ချက်တိတိချင်းပြပါတယ်ခင်ဗျာနဲတယ်ဘာဖြစ်လဲမရှိဘူးနဲတယ်မရှိဘူးစားတော့ဆိုင်များတယ်မအောင်မေ့ပါဘူးဘာမရှိဘူးစားတော့မလိခူးမင်းနဲ့မှမရှိဘူးလားမမင်းစာလုံးကတေချာမှမရေးတာဒါညမကြီးတက်ပြီးတော့ဘလို့ဖတ်တာတော့ကဲတငယ်ချင်းတို့ရေရာကိုကြီးဘာဖြစ်ပြောပြောကျွန်တော်တို့ညီကိုတို့တွေအမှုပညာတာဝန်ထမ်းဆောင်ရတယ်ဆိုတာတကယ်တမ်းပြောတော့လေကျွန်တော်တို့မှတာဝန်ရှိတကူဗျဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ကြားရနေရာမှာတာဝန်ထမ်းဆောင်ရတယ်ဗျာမှန်ပါဗျာဒါကလည်းကျွန်တော်တို့တာဝန်ကျေဖို့အတွက်ကျွန်တော်တို့စင်ပေါ်တက်လာတာပါမှန်ပါဗျာနော်အဲ့တော့ဘာပြောကျွန်တော်တို့ဒီပညာရှင်တွေခုလိုမျိုးကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့လူရှင်တော်တွေပေါ့ဗျာဟုတ်ကဲ့လူရှင်တော်ဆိုတော့ကျွန်တော်တို့ကျွန်တော်လေဖမ်းပြီးဒန်းစီရတယ်လို့တချို့လည်းပြောကြပါတယ်ဗျာမှန်ပါတိုးတော်လေလေဖမ်းပြီးဒန်းစီတယ်ဆိုတော့ညာလေစီးတဲ့ဒန်းဟာခိုင်ခိုင်ခန့်ခန့်ရှိလို့လူတယ်ဗျာလို့တာပေါ့ဗျာညံ့တာမရှိဘူးလို့မရဘူးမရပါဘူးကျွန်တော်တို့ကပြောတယ်ဆိုတယ်ဟလာတင်ပြရတယ်ဆိုတာလေးကကျွန်တော်တို့မှအကြောင်းလေးတွေရှိပါတယ်အကြောင်းလေးတွေရှိပါတယ်ကျွန်တော်တို့တင်ပြခြင်းဒီတိုင်းပြူပြည်ပြုအတွက်ကျွန်တော်တို့တွေတင်ပြနေခြင်းဖြစ်ပါတယ်ဟုတ်ပါတယ်ဗျာကျွန်တော်တို့တွေဟလာအင်မတန်မှကျွန်တော်တို့ခက်ခက်ခဲခဲကြားတဲ့ကနေကျွန်တော်တို့တွေကတင်ပြခဲ့ကြရတယ်လေအားလုံးအသိဖြစ်ပြီးပါပြီဗျာဟုတ်ကဲ့ပါတယ်ဗျာတို့တော်ညာလေကျွန်တော်တို့ဓာရီကိုမကြည့်ပါဘူးမကြည့်ပါဘူးကျွန်တော်တို့ကြည့်ဖို့ပြည်သူမျက်နှာကျွန်တော်တို့ကြည့်ရတာကိုတော်ပါပါဗျာဟလာဒီဓမ္မသာလေကျွန်တော်တို့ပါရရပြောပြောအင်မတန်မှအတိတ်ပဲရှိတဲ့ဉာဏ်ပညာရှင်တွေဖြစ်ကြပါလိမ့်မယ်။နှုတ်လို့ကတော့ကျွန်တော်တို့တွေပြီးပြီးရောကွာဆိုတာမျိုးကတော့မလုပ်ကြပါနဲ့။ဟုတ်ကဲ့ပါ။ကျွန်တော်တို့လူရှင်တော်တွေဆိုတာကကျွန်တော်တို့ပြည်သူပြည်သားတွေခံစားနေရတဲ့ခံစားချက်တွေမှန်ပါဗျာ။အပေါ်နဲ့အောက်ကွာခြားချက်တွေကိုတင်ပြခြင်းဖြစ်သွားတာရည်ရွယ်မောစံနဲ့တင်ပြတာပါ။မှန်ပါဗျာ။ကျွန်တော်တို့မှာဘယ်ပုတ်ကိုဘယ်ဖွဲ့စည်းကိုမှအာဃာတမရှိပါဘူး။ရှိပါဘူး။ကျွန်တော်တို့လူရှင်တော်တွေအဓိကရည်မှန်းချက်ကတော့ကျွန်တော်တို့တိုင်းပြည်ကြီးတိုးတက်သားရဝါပြောရေးတာအဓိကထားတာပါ။ဟုတ်ပါတယ်ဗျာ။ဘယ်သူတော့မကောင်းဘယ်ဝါတော့မကောင်းဘူးဆိုတဲ့လူကိုပြောတာမဟုတ်ပါဘူး။ဟုတ်ပါဘူးဗျာ။ကျွန်တော်တို့မျက်လုံးထဲမှာဟောတိုင်းလူပြည်သားပြည်သူလူထုရဲ့ခံစားချက်ထဲမှာဟောခံစားနေရတဲ့မူလေးတွေကိုသာပြောခြင်းဖြစ်ပါလား။မှန်ပါတယ်။မှန်တယ်ဗျာ။အဲ့တော့အခုဘလူအလှည့်ပေးကြမလို့ခေါင်းဆောင်ပေးနေပြီကြောင့်လေချောစုမျိုးဆုမျိုးဟုတ်လား။ဟုတ်ကဲ့။ကဲကြီးစန်းအလှည့်ရောက်လာပြီဗျာ။မှန်တယ်ဗျာ။ထုတ်ပေးပါဦးခင်ဗျာ။ဟုတ်ကဲ့ပါဗျာ။ကဲမင်းသမီးလေးခေါ်ထုတ်ပေးအောင်မဲလား။ဟုတ်ပါဗျာ။ဟမ်ချောစုမျိုးဟုတ်လား။ကဲပါဗျာ။အဲ့တော့ချောစုမျိုးကညာနမလေးနော်အပြောယခုတမျိုးမကြာရအောင်လို့ဟောတတုဒိုးဆိုတဲ့ဒိုးလေးကိုကြားနေတယ်ဗျာစလာပြီဟေးဟေးဟာဟေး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 ရလုံးလေးချီပြုံးချမ်းနေသည်တဏ္ဍာရောချီပြုံးချမ်းနေပါစေမြို့ကမင်္ဂလာဆူတောင်းချွေဟိတ်ဟိတ်ဟိတ်ချောစုမြို့ရဲ့မှတ်ပါဗျာဆူတောင်းဟုတ်ပါဟုတ်ဟိတ်ဟိတ်ဒါဗီဟိတ်ဟာပါရလို超市有个名字叫水嘿
Mình là tiếng Anh Hát đi Hát mà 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 đi Cho sự hiểu cái lý này mà Anh nhá anh kia đi làm em nhá Ta đi đúng vậy, ta đi đúng vậy ha À, con này bia. Được rồi bia. Em mà đam mà, cả là đi nhìn nhông tay vào bia đi bia. Đi lên đi. Ok bia. Cho sự nhiều. Ok. Mẹ mà đi luôn lên ba cái bia. Mẹ mà bia. Tập bên này ngày này giao video. Ok. Ba cái bia. Ok. Ai đó cho nó đi nè khá đi đồng dung nè. Mẹ mà bia. Đi đồng dung nè khá tập bên này giao video biết được cho nó đại mi mà đại nhân là xin luôn nhìn nhiều mùa dễ gì đấy. Mẹ này bia. Mẹ này bia. Ai đó cho nó cứ chỉ ăn sao video. Ok. Đại nhân là bảo dùng bảo nguyên nè. Ok. Nhìn nhau như suy luôn với điều đi nè mà sao mẹ bia. Sao mẹ bia. Câu này bia. Đại nhân là cố gắng để phải không mẹ. Không phải bia. Cái đại nhân là cố gắng để bia không bia. Nhìn nhau như suy luôn với gì. Sa tiền này mụ, sa gá biếu này mụ, cho cha bà. Để đúng này bà chị bà. Nhìn nhì tổ năng à, thu sư tổ hà đi. Hey! Cho nhau. Ồ, đi bà gà, cái gì... đại nhân gì lấy dầu là bi, ok, xăng cao dòng lấy dầu là bi, cho nên đại nhân cao dòng gì mà lấy sông là bi, cho nên đại nhân gì mà lấy là này bi, cho nên họ mồm mồm đại nhân gì cho là bi, cho nên mà, cho nên cho nên là bao nhiêu mà không biết, đại nhân alo sông đó để khám cho nên đi mà, ta khai đi, nhưng như vậy sẽ khá quay gì bỏ bia, ok bỏ bia, cái chính mà cho nên mà biểu hiện, đào bộ mà mà đấy, bung lên bộ, ok, cho nên đi mà cho nên sập bối đi, cho nên lưu mà không biết, ok bỏ, sập bối đi lưu bộ bi bỏ không biết, cái sập bối đi, cho nên đào bao nhiêu cho nên đó. Chào vợ đi chơi. Ồ, mong ra cái này. Ôi, mong ra cái này. Chào vợ, anh nào phải bảo, anh hồi đến đâu đông lên mà, cái đống đâu đông lên mà có. Ê. Ồ, ok, xin chị ra bộ chứ hả? Chào nó đi. Đã lấy chào vợ phía đó là bà bè. Ok, chị đưa lên đây lên miệng lại, bây giờ thay lại anh con mới nó. Ok, chào nó đã nhìn nhìn chào vợ ý bà kìa. Ồ, ồ, vui à chị rồi lên tu đó hả? Ê, ok, đã rồi, bây giờ chị nhìn lại. Ồ, mà làm mình đâu mà. Ok. อ๋อกูจะเลยจ่อครับเนี่ยกระชิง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 
ဟုတ်ပြီပြုံးပြုံးကြီးလုံနေဘာလို့ငါလည်းဖြီးတီတီလုံဟုတ်ပြီမပြောကြပါဟာကိုပစားမှာဆိုင်လန်ဆာတွေတက်ထားလာမသိဘူးငါဟာဟာမပြောဘူးလားဟိုးဒုက္ခမွဲကွာအော်ဒီမိတ်ဆွေကြီးကမြန်မာကတောက်နေတာတောက်ကြည့်ပြီးဘာလို့ကခေါင်းတင်းကြီးနေမသိဘူးကွာကဲအခုလို့ကျွန်တော်တို့ငင်ညာရေးဆွေတွေပွဲကြီးအောင်မြင်စွာပြီးဆုံးကြောက်ကျင်ညာလိုက်ပါတယ်ခင်ဗျာနေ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